တာဒီကြားမှာမလုပ်ဖြစ်တာလူပညာနဲ့လောကနဲ့ဝေးတဲ့73နှစ်ပေါ့နော်ဒီအိမ်အောင်ကြပြီးကျွန်တော်သားအကြီးကောင်မူရနေမလုပ်ဖြစ်တာအဲ့ဒါနေပြီးတော့မိန်းမရဲ့အားပေးမှုနဲ့ကျွန်တော်ဒရိုက်တာကိုပြန်ပြီးလုပ်ခဲ့တာတော့မောင်သူပြန်ရချင်တဲ့ဇာတ်လေးရှိရတဲ့ဘာခါကျစိတ်တော့အရန်လှုပ်ချင်တဲ့ချိန်ကျတော့သူနဲ့လုံမယ်ပေါ့နော်ဒါမဲ့ခုတော့နည်းနည်းသူ့ပန်းမှုပေးလို့ပါမီဖြစ်မလို့မင်းညင်ညင်ကကျွန်တော်အခုလက်ရှိတော့ချက်ဘာဖြစ်လို့လဲဆိုတော့မနေ့ကစစ်တာနေဒီနေ့ကပို့ချက်တော့လေအခုလက်ရှိကကျွန်တော်ပို့ဆင်းနေဖြစ်ရတယ်ကျေးဇူးမလို့စီချင်တော့မဟုတ်ဘူးငါကိုတရုတ်ဆောင်ပုံစံရဲ့အခုပုံစံရဲ့ဒီကရုပ်ခန္ဓာပိုင်းကွာခြားမှုတွေကျွန်တော်တို့ပြောင်းလဲမှုမရှိဘူးဆိုတော့ကျွန်တော်ပြောပါဟုတ်အခုမှမလူပညာနဲ့လည်းကိန်းကွာပါမလို့ကိုပြစ်ချင်တဲ့ဟာလေးကိုဟိုဇက်လေးရှာတယ်ကိုဘယ်သူနဲ့ဘယ်လိုလိုက်မလဲအဲ့လေးကိုတော့မပြောနေပါနဲ့ဒါပေမဲ့တချင်ချင်းတော့လည်းကိုရိုက်ချင်တဲ့ဥစားတွေရွေးချယ်ပြီးတော့ရိုက်ဖြစ်မှာပေါ့နော်အခုလောဆိုတော့ကလေးတွေနဲ့အလုပ်တွေရှုပ်ရောက်ကြနေအဲ့လိုပဲအလုပ်တွေရှုပ်နေတယ်မမတို့နှစ်ယောက်ကတမယ်ချင်းလို့လည်းဟုတ်တယ်နှစ်ယောက်အမြဲပဲတိုင်နေတာသူ့ဘေးနားမှာကိုပဲရှိရဲဟိုကိုဘေးနားမှာလည်းသူပဲရှိရဲဘာပဲသူပါဆိုလို့လည်းကိုပဲလုပ်ပြီးကိုလိုလည်းသူပဲလုပ်ပြီးဆိုနှစ်ယောက်ကကျွန်တော်ကာရကာရိုက်တော်မယ်ဆိုရင်နာညီဆုံးဇက်ကိုအပြောခံရဆုံး location ကိုကျွန်တော်ဘမတယ်ဘမတယ်ခဏခဏအပြောခံရဆုံးသူကသူပဲတရင်တော့လို့ကျွန်တော်စိတ်ကူးပေါ်လဲပတ်နှုတ်ပြောပြောမိမဒါလေးဒီလိုပြောရင်ကောင်းမလားသူဒုက္ခခံရတော့မယ်အပြင်လူတွေလုံးဝတိတ်ပြီးတော့ဟိုခွိစရာလူတွေနှစ်ယောက်ကဟဲ့အဲ့ဒါဆိုလဲကိုနေကဘလို့ဖြစ်နေမှာဟိုနားဟာအဲ့လိုပုံပေါ်တော့ကိုကလည်းပြန်ပြီးတော့အဲ့နှစ်ခုတော့အဲ့လေးတစ်ခုတော့အရင်ကျင်းနေတယ်နှစ်ယောက်ကဟိုလမ်းကြောင်းတူတော့လေပူတယ်လို့ပြောရတာဟောနော်ဒီနေ့ကကျွန်တော်တို့လည်းလူပညာရှင်ပဲဖြစ်ဖြစ်ဒီအပြင်ကလူတွေဖြစ်ပြီးအားလုံးကဟိုလူတွေကလူတွေပဲမဟုတ်လားအိမ်ကတော့ခုကကျတော့အဆင်ပြေရလဲရှိမယ်အဆင်မပြေရလဲဖြစ်မယ်ရံဖြစ်တာလဲရှိမယ်ရံဖြစ်တာလဲရှိမယ်ပေါ့နော်ဒါမဲ့ကျွန်တော်ဒီတလောက်ကျွန်တော်ဘေးကပတ်ဝန်းကျင်ကလူတွေနဲ့ရှင်နေဆိုတော့ကျွန်တော်အပေါ်မှာတော့သူကတခြားဒီအိမ်ကောင်တွေအမျိုးသမီးတွေနဲ့ရှင်တော့နားလည်မှုရှိတော့အမျိုးသမီးပေါ့နော်ဟိုမောင်နှမလူလဲဟုတ်တယ်နော်ကျွန်တော်စိတ်ညစ်နေတဲ့အခါပြည့်ပြည့်ဝမ်းနေတဲ့အခါပြည့်ပြည့်ဟိုသူ့ကလေးနဲ့ဒန်းတူကိုသူကအမေတယောက်လိုလဲသူကအစ်စိတ်ထားပြီးရောနော်အဲ့တော့ကျွန်တော်တို့တော့ဒီနေ့ယူဆဆမေးတော့ပြန်ပြောရရင်အဖိုးမပြတ်နိုင်တဲ့အိမ်တော်တစ်ခုပါအမတခါဖေးလုံးမပြောဘူးပေါ့နော်အိမ်တော်ပြောရဆိုထိထွားသလိုအဲ့လိုတကယ်ကိုထိပေါက်ပါတယ်လို့တကယ်ပါပဲမမတို့အတွက်အမပြောတာကိုဖခင်ကမတော်လေတကယ်ခင်မောကတကယ်အဆန်ရှယ်မရှိမဖြစ်ညော်မနားလည်းမှုပါပဲဟိုတောင်တောင်ဟိုလောက်ခေါမယ်ဘုရားဘာသာစကားရဆိုတူမြတ်တာတူမှာအမလည်းသူ့ဘောစိတ်တရားရခိုင်လုံးပြေတာသူ့ဆရာလည်းတရားရခိုင်လုံးအပြည့်လာမှာပဲပေါ့အမလိုလိုယုံကြည်ထားတယ်ရှိလိုက်โอเคပါရဲ့ကျွန်တော်အလုံးโอเคပါရဲ့ချစ်ဖို့ပဲလေအမတို့ပြောအဲ့လိုမျိုးလောက်ရလေဟိုဘာမလဲပြင်မာလောက်လားဆိုတော့အများတော့တော့အလုံးအံဝန်းစရာလေးပါလို့သူလောက်တယ်ဒါပေမဲ့နည်းနည်းလေးရှက်တယ်လို့ပြောတယ်အဲ့တည်းလေးကြီးပြီတရားကလေးတော့ရအဲ့လိုကြီးမလောက်ခိုင်းဘူးသူကျော်သူဒီမိသားစုပေါ်မှာဆောင်ရှောက်မှုပင်နေကျွန်တော်သားသမီးပေါ်မှာဆောင်ရှောက်မှုပင်နေတာကျွန်တော်လည်းနေ့တိုင်း surprise ပါတယ်။ဟဲ့။အမေမိသားစုပဲဖြစ်ဖြစ်ပေါ့နော်။တငယ်ချင်းချင်းပဲဖြစ်မိတ်ဆွေချင်းပဲဖြစ်ဖြစ်မိဘနဲ့သားသမီးပဲဖြစ်ဖြစ်အားလုံးချစ်ကြရင်အဆင်ပြေပါတယ်။